ที่นี่มาเลยสยามอันนี้สิเยตาทาเลยในจาบันลีด้วยหลวงพี่มาสุเรศเอาเลยเป็นกูกูพยายามไปตัวบ้างไหมสาพัดเดลุมิโอจูลุมิโอริกาสาอันพัดดูริพีเดเอซีเนงไงมาสลีเนอแทลุริพยามยาทลามาดาโอสาพัดจาเลยเอซีมาลุไดนินีสาจิไรแกชิจาบาเลยคลีรีน่าเลดัสะอายุมามิเขนได้โลโลคลีรีโกสาพัดโพไตตัวได้จาบาเลยสาเอาเทมาอติญญาปัญญาตัวเวทาจาวเจ้าแต่ปรมญาริทัดแต่โพชีจาวเอริอติญญาปัญญาริตุตบามโคไนจาวนั่นยันจาเลยจูลุมิโอริกากับอาโปมาสามัดเด็ดตุมิชิเดลุมิโอพิเตแต่ร้องซาเรดเอามาซาเอาเนมาเก่งกว่าในจาบาบุอภิบิสัญญาซาแปนงลิลาเซนเซมูมาโคเรียลูมิโอเดียวฮะแจมยาอาพิตันนี่มาเซตาโอพัดเดปิ่นเตกะชิดาตมะลีโอจับแบงกะชิดาตมะงาโอลาพัดเดกับบาบอมาในสิ่งในใดซาแปนงอัญญาทรงตุริเทมาจูลูมิโอเรกะไทยทรงมาพิบาร์เดลูเดียวฮะตันนี่กบแจมยาอาพิเช่าเซลีซาโอ64โอพัดเดญมาปีมาတော့จ้องပြတ်ထန်းစာအုပ်ကလွှဲရင်တနေ့မှာပြင်းပြတအုပ်လောက်ရှိပါမလားဂျာမနီနိုင်ငံရဲ့လမ်းမထက်မှာဖော်ရွေးတဲ့မျက်လုံးကြော်ရှင်းတဲ့အမှုအရာညင်သားတဲ့ခြေလမ်းနဲ့လှမ်းနေတဲ့လူအိုတယောက်မှပဲဖြစ်ဖြစ်လှပဆွဲဆောင်မှုရှိတဲ့မိမလာတွေမှာပဲဖြစ်ဖြစ်ရုံးတက်ရုံးစင်ဝန်ထမ်းဝတ်စုံဝတ်ထားတဲ့သူတွေမှာပဲဖြစ်ဖြစ်သူတို့ရဲ့အချင်းအောက်မှာစာအုပ်တအုပ်တော့ညှက်ထားလိုက်ကြတယ်ဂျာမနီရဲ့ထုတ်ကုန်တွေကိုနိုင်ငံတကာကတန်ဖိုးထားကြတယ်ဒီထုတ်ကုန်တွေကသိပ္ပံနည်းပညာကနေလာတယ်ဒီနည်းပညာတွေကစာဖတ်ခြင်းကနေလာတာဖြစ်တယ်စာဖတ်ခြင်းဆိုတာကမ္ဘာပေါ်မှာအရင်းနှီးအနည်းဆုံးမြင့်မြတ်တဲ့အရာတစ်ခုပေါ့ဟိုင်ပါကတစ်လုံးလောက်ပဲရှိတဲ့တန်ဖိုးနဲ့စာရေးသူရဲ့အနည်းနဲ့အလားလားတွေးခေါ်မှုနဲ့အချိန်ကိုရနိုင်ပါတယ်အားလက်တဲ့အချိန်တိုင်းစာဖတ်ပါတဲ့စာအုပ်ထဲမှာတန်ဖိုးဖြတ်မရတဲ့ယရနာတွေတိုးဝတ်ထားတယ်။တကယ်လို့ကောင်းကင်ဘုံဆိုတာရှိခဲ့ရင်အဲ့ဒီကောင်းကင်ဘုံဟာစာကြည့်တဲ့ပုံစံပဲဖြစ်မယ်ထင်ပါရဲ့။စာအုပ်တအုပ်ကာခအခမဲ့ရိုမေးနီးယားနိုင်ငံဟာအရှေ့ဥရောပမှာရှိတဲ့လှပဆွဲဆောင်မှုရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်။ဒီနိုင်ငံဟာတဘာဝတော်တော်ရင်းမြေရှုခင်းနဲ့လှပတဲ့ Black Sea လို့ခေါ်တဲ့ကုန်းတွင်းပင်လယ်တစ်ခုရှိတဲ့အပြင်ရာသီဥတုတင့်တင့်မြတ်တာကြောင့်ကမ္ဘာအရရက်ကခရီးသွားတွေကိုဆွဲဆောင်ထားတဲ့နိုင်ငံဖြစ်တယ်။အဓိကကဒီနိုင်ငံကလူတွေဟာစာဖတ်တာကိုဝါသနာပါကြပါတယ်။ရုံးတက်ရုံးစင်းတဲ့ဝထမ်းတွေပဲဖြစ်ဖြစ်ဘတ်စကာစီးတဲ့အခါတိုင်းလက်ထက်မှာစာအုပ်တအုပ်ကင်ဖတ်နေတာကိုတွေ့ရတတ်တယ်။ဒီလိုစပယင်ကျင့်မှုရှိတဲ့အမှုအချင်းကညီရသူအဖို့လှပတက်ဝင်လန်းလာတယ်။ရိုမေးနီးယားနိုင်ငံကဘတ်စကားတွေပေါ်မှာလူတိုင်းနေနေစာအုပ်တအုပ်ကိုစီနေပါ။ဒီနိုင်ငံကိုရောက်ရင်စာဖတ်နေတဲ့ခီးတွေတွေဟာဘတ်စကားခပေးရမလို့တဲ့သူဆက်တဲ့အဖြစ်ကိုတင်သတိထားမိပါလိမ့်မယ်။အရင်တော့ကတော့လူတွေဟာဘတ်စကားပေါ်ရောက်တာနဲ့ရစီးတဲ့သူပဲဖြစ်ဖြစ်ထိုင်စီးတဲ့သူပဲဖြစ်ဖြစ်အလဘတလဘပြောနေတာမျိုးလက်ကင်ဖုန်းကစားနေတာမျိုးတချို့ကအိတ်နေတာမျိုးတွေရှိခဲ့တယ်။တရင်းမီဒီယာတွေကလည်းလူတွေဟာစာမဖတ်ကြဘူးတရင်းစာမဖတ်ကြဘူးလို့ဝေဖန်သရော်ခဲ့ကြပေမဲ့အကျိုးတရားမှုမရှိခဲ့ပါဘူး။ဒီလိုပြည်ရတဲ့ဖြစ်အင်ကိုကြည့်ပြီးစာချစ်သူတဦးဖြစ်တဲ့ဘေစတာမီရွန်လို့ခေါ်တဲ့ရူမေးနီးယားပြည်သူတယောက်ဟာခလူးဂျေနာပိုကမြို့ရဲ့မြို့တော်ဝင်ကိုအီးမေးလ်တစ်စောင်ရေးပို့လိုက်တယ်။အီးမေးလ်မှာရေးထားတာကကျွန်တော်တို့ရဲ့ပြည်သူတွေဟာစာဖတ်ခြင်းကိုဒီထက်ပိုပြီးလက်လျူမရှုသင့်ပါဘူး။ဒါဟာတိုင်းပြည်တွတ်တက်ရေးကိုထိခိုက်စေနိုင်ပါတယ်။တကယ်လို့စာဖတ်ခြင်းကိုရက်တိုတိုအတွင်းပြည်သူတွေမွေးမြူနိုင်ဖို့ဆိုရင်ဘက်စကားပေါ်မှာစာဖတ်သူတန်းကိုကအခမဲ့စီးခွင့်ပေးရင်ရနိုင်တယ်လို့ကျွန်တော်ထင်ပါတယ်။ဘစ်စတာရဲ့အကြံပြုချက်ကိုလူတော်တော်များများကန့်ကွက်ခဲ့ကြပါတယ်။အခုခေတ်လူတွေကလက်ကင်ဖုန်းလိုညစက်နဲ့ electronic ဖတ်ရှုခြင်းကိုအမိအခုပြုလွင့်နေ။စက်ကူနဲ့ဖတ်ရှုခြင်းကိုခက်ခဲလှုံ့ဆော်ရလိုက်မယ်လို့ဆိုကြတယ်။ဒါပေမဲ့ဘစ်စတာရဲ့အကြံကမြို့တော်ဝင်ကိုပိုစိတ်ဝင်စားခဲ့ပါတယ်။
อะไรอาจารย์ได้ทบลองสันต์ผู้ตูส่งยาไล่เดพระมาอุส่งเฟซบุ๊กผมมาสาวองในอดูได้ปังได้ปองใหญ่ยาวเย่ได้ใส่ยองเวงค่ะตัวมาเขาสันต์ใส่มาสบิอคาเมย์ยันไหนเนี่ยเราชามูโกสัตย์ไล่ปาร์เร่ทบมาเลยเบบัสกาแรงโกซีซีกาผมมาสาพัดเดตุริโกกาขะก้าผู้โลโซเร่ลูริกาทุสันอันอมุอภิเนกาขะกาอคาเมย์ซีควินตะเกยยามยาสันสันแต่จิเคจาเร่ตะเกยเบอัตตวินเคบาเร่อจุยซองซยามโลเร่คันซาฉะกะเต้มไม่ถาเบ้ลุลูริตะโชกะโซจาเร่ปีตุตะโชกะแลตะละนี่ลุซาตะอุซาอุตะอุแพปี้โพโซดาตะรอเน่มะลွယ်เคบาบุอะคูรอตะละตองอุโซแลยาเร่ลุโซจาเร่ลุตะอุซาอุตะอุโซเร่อะจินซิเยกะบัสกาบอกะကျန်ခီးသွားတွေကိုပါတက်ရောက်စီခဲ့တယ်။တကယ်လို့တင်ဟာရူမေးနီးယားနိုင်ငံကိုသွားလေတဲ့သူဆိုရင်စာကြည့်တဲ့သူမဟုတ်စာအုပ်ဆိုင်ထဲရောက်သွားသလားလို့ထိမှတ်မှားပြီးစကားကြဲကြဲမပြောရဲဖြစ်ပါလိမ့်မယ်။လူတိုင်းအာယုံစုစိတ်ပြီးစာဖတ်နေကြလို့ပါ။ကောင်းတဲ့အကျင့်စေကလင်းမြန်အလင်းအမြန်ပြန့်နှံ့ကျပြန့်လာခဲ့ပါတယ်။ဒါဟာမြို့တော်ဝန်ထင်မှတ်ထားတဲ့အဖြစ်ဆိုပေမဲ့ဖစ်တာကဒီလိုအကျိုးဖြစ်ထွက်မယ်လို့အစောကြီးဂရက်ကတွေးထင်မိတာပါ။ရူမေးနီးယားပြည်သူတွေဟာလက်ကန်ဖုံရဲ့အထင်အချုပ်ကိုမခံတော့ပဲစားတဲ့အာယုံစိတ်နေကြတာဟာဘာကြောင့်လဲဘယ်အရာကသူတို့စိတ်ဘယ်အရာကသူတို့ကိုပြောင်းလဲစေခဲ့တယ်လဲဆိုတာကိုလူတွေနားမလည်နိုင်ဖြစ်ခဲ့ကြပါတယ်တီလော့ဆိုင်တဲ့သတင်းထောက်တော်ဦးကဖစ်စတာကိုရှားပြီးမိခဲ့တယ်ဘက်စကားပေါ်ကားပေါ်မှာစားဖက်ရင်ကားအခမဲ့စီခွင်ရတယ်ဆိုတဲ့နိလန်းကိုဘယ်လိုစဉ်းစားခဲ့မိတယ်လဲလူတွေရဲ့စားဖက်လိုစိတ်ကိုဘယ်လိုနှိုးဆော့ခဲ့တယ်လဲတကယ်တော့လွန်လွန်လေးပါစုချင်းမြင့်တဲ့နီးနဲ့လူတွေကိုစားဖက်ဖို့အားပေးခဲ့တာပါဒါဟာဝေဖန်အပြစ်ဆိုတာထက်ပိုကောင်းပါတယ်ရူမေးနီးယားပုံဆွဲဆောင်မှုရှိလာဖို့ကျွန်တော်မျှော်လင့်ပါတယ်ဒီတဲ့ပုံများတဲ့ကဘာလှည့်ခီးတွေကျွန်တော်တို့စီကလူတဘောဝကိုမှတ်မိသွားစေဖို့ကျွန်တော်မျှော်လင့်ပါတယ်လို့ဘစ်စတာကသတင်းထောက်ကိုပြုံးပြီးပြန်ပြောခဲ့ပါတယ်ဘက်စကားပေါ်မှာစာဖတ်ရင်ကားအခမဲ့ဆိုတဲ့ဆောင်ရွက်ချက်ကရူမေးနီးယားနိုင်ငံကိုလှပတင်လွင်တဲ့ရွှေခင်းတစ်ခုဖြစ်စေခဲ့တဲ့အပြင်ပြည်သူတွေရဲ့စိတ်ဓာတ်ကိုလည်းစာပေအမှုပညာနဲ့ဖွံ့ဖြိုးပြေဝဖွံ့ဖြိုးနဲ့ပြေဝဖွံ့ဖြိုးစေနိုင်ခဲ့ပါတယ်။နေ့တိုင်းစာပုံဖတ်ဖြစ်ကြရင်နိုင်ငံတစ်ခုလုံးလည်းဒီထက်ကြီးမားတဲ့အကျိုးရလဒ်ကိုရလာနိုင်မှာဖြစ်ပါတယ်။စာဖတ်တန်းနာချစ်ဇာဒတ်လိုခေါ်တဲ့လူတို့ကအီရန်နိုင်ငံအရှိမြောက်ပိုင်းဂုံဘတ်အီကာဗက်မြို့ကတရားသူကြီးတဦးဖြစ်တယ်။တခါကသူတရားစီရင်တဲ့အမှုတစ်ခုမှာကာဆင်းလိုခေါ်တဲ့16နှစ်အရွယ်လူငယ်တဦးနဲ့ဆုံခဲ့တယ်။အထက်တန်းကျောင်းတက်နေတဲ့ကာဆင်းကလူရဲမှုနဲ့ရောက်လာတာပါ။သူလူရဲရတာကလည်းသူ့မိခင်နေမကောင်းလို့စေဘဝခမရှိလို့လမ်းသားလမ်းလာအမျိုးသမီးတယောက်ကိုလူရဲပြီးရလာတဲ့ပတ်စံနဲ့သူ့အမေကိုစိတ်ယုံတင်ခဲ့တာဖြစ်ပါတယ်။အမေဖြစ်သူနေကောင်းသွားပေမဲ့ကာဆင်းကလူရဲမှုနဲ့တရားရင်ဆိုင်ခဲ့ရတယ်။အီရန်နိုင်ငံရဲ့ဥပဒေအရကာဆင်းထောင်ချောက်လကြာခံခဲ့ရပါတယ်။ထောင်ချလာတာဆိုပေမဲ့ဒါဟာခါစင်းရဲ့ဘဝကိုအမဲဆက်စွန့်ထင်စေတဲ့အပြင်အနောက်ဘက်မှာအလုတ်အကိန်ရှာဖွေတာပဲဖြစ်ဖြစ်ဘဝနေထိုင်မှုပဲဖြစ်ဖြစ်အရေးမဲကြီးလိုလိုက်ပါနေမဲ့အရာဖြစ်တယ်။ထောင်ကထွက်လာရင်လဲအတန်းသားတွေရဲ့အထင်သေးရှောင်ဖဲတာကိုခံရအောင်မယ်။တကယ်လို့ကြောင်းထွက်လိုက်ရင်အလုတ်ရှာရမှာခက်ခဲနိုင်တယ်လို့အိမ်ထောင်ပြုမှုမှလည်းအဆင်ပြေမှာမဟုတ်ပါဘူး။တရားသူကြီးနာချစ်ကခါစင်ကိုများစွာနှမျောမိခဲ့တယ်။ထောင်ချဖူးတဲ့လူငယ်တွေဟာနောက်တစ်ကြိမ်ပြစ်မှုကျူးလွန်ဖို့ဝန်မလေကြတော့ဘူးဆိုတာကိုသူသတိထားမိတယ်။သူတို့ကိုပေါ်မှာအမဲဆက်နဲ့တစိမ့်ဆိုတာရှိခဲ့ပြီးမို့ပဝင်းကျင်ရဲ့ပြောဆိုနိုင်ချမှုကိုခံရပြီးစိတ်တန်ရာတွေရသွားတတ်ကြတယ်။ဒါကြောင့်အီရန်ကလူငယ်တွေရဲ့ပြစ်မှုကျူးလွန်မှုမှာနှစ်တိုင်းတိုးမြင့်နေတာဖြစ်တယ်။နာချစ်ကလူငယ်လူရွယ်ပြစ်မှုကျူးလွန်ကြတာဟာတာမန်အားဖြင့်သူတို့ဟာစိတ်ဆက်တဲ့အရွယ်ဥပဒေအသိပညာဥပဒေအသိအမြင်ဘ ഹു တုတ္တရတွေကိမဲ့တဲ့အရွယ်ဖြစ်လို့ဖြစ်တဲ့
ตะเกลอตูรุตาซาแพจายินผิผิอุบลิสัญญาซาฤโกปูแพจายินผิผิပြမှုကျွလွင်မှုနဲ့ပါဖို့အထောက်အကူပြုလိုက်မယ်လို့တွေးမိတယ်။ပြမှုသေးတဲ့လူငယ်တွေဒါမှမဟုတ်ရာဇဝဲမှုတွေတခါမှမရှိတဲ့လူငယ်တွေကိုစာဖတ်တယ်နဲ့အပြစ်ပေးလို့မရနိုင်ဘူးလားလို့သူတွေးမိတယ်။ဒီလိုနဲ့နာချစ်ဟာသူလေးလာဖတ်ရှုခဲ့တဲ့စာတန်းနဲ့သူ့အတွေ့အခေါ်တချို့ပေါင်းစပ်ပြီးစာတန်းတစ်စောင်ပြုစုလိုက်တယ်။ပြီးတော့အဲ့ဒီစာတန်းကိုအထက်တရားလွှတ်တော်စီတင်ပြလိုက်တယ်။စံတက်ကြည့်နိုင်နေဆိုတဲ့ခွင့်ပြုချက်ရပြီးနောက်နာကျင်ဟာလူရင်မှုနဲ့ထောင်ကြမဲ့ခါစင်ကိုစာဖတ်တန်းဆိုပြီးပေးလိုက်တယ်ခါစင်ထောင်တဲနေကြမလို့ပါဘူးဒါပေမဲ့တရားသူကြီးပေးလိုက်တဲ့စာအုပ်ငါးအုပ်ကိုတော့အပြည့်ဖတ်ရမယ်ဖတ်ပြီးအဲ့ဒီစာအုပ်ကိုဖတ်လို့ရတဲ့ခန်းစားချက်ဖတ်ပြီးရရှိတဲ့အတွေ့အမြင်ကိုခြားရေးပြီးတင်ပြရမယ်ဒီလိုနဲ့ခါစင်ကြောင်းပြန်တက်ရတယ်ကြောင်းတက်ရင်တစ်ဖက်ကလည်းချမှတ်ထားတဲ့ပြည်တံကိုလိုက်လာတယ်တရားသူကြီးပေးတဲ့စာအုပ်ငါးအုပ်ကိုဖတ်တယ်နောက်ပိုင်းမှာခါစင်တယောက်အီရန်ကနာမည်ကြီးတက္ကသိုလ်တစ်ခုဖြစ်တဲ့တိရရန်တက္ကသိုလ်တက်ခွင့်ရခဲ့တယ်အဲဒီနောက်နာမည်ကြီးကုမ္ပဏီတစ်ခုမှအလုပ်ရခဲ့တယ်ခါစင်ကပြောတယ်တရားသူကြီးသားသူ့ကိုစာဖတ်တယ်မပြီးခဲ့ရင်ဒီကနေ့သူဆိုတာရှိလာမှာမဟုတ်ဘူးတဲ့စာဖတ်တယ်ကိုတည်တင်ခဲ့တဲ့တရားသူကြီးကိုသူကျေးဇူးတင်ကြောင်းပြောတယ်စာဖတ်တယ်ကိုဂုံဘက်ဤကာဗတ်မြို့မှာစံတပ်ပြုလုပ်ပြီးတဲ့နောက်လူငယ်တွေမိဘအုပ်ထိန်သူတွေနဲ့တရားဥပဒေရင်ဆိုင်တရားဥပဒေပညာရှင်တို့ရဲ့ချီးကျူးမှုအားပေးမှုကိုခံခဲ့ရတယ်အဲ့ဒီမြို့နယ်မှာလူငယ်တွေဒုတိယအကြိမ်ပြစ်မှုကျူးလွန်နှုန်းတုံညအောက်ထိုးကျသွားခဲ့တယ်။သိမကြခင်တော့ကအီရန်ဥပဒေမှာပြစ်မှုတင်းငယ်တဲ့လူငယ်ဒါမှမဟုတ်ရာဇဝတ်မှုမရှိလူငယ်တွေကိုပြစ်မှုအလေးအပေါ်ပေါ်မူတည်ပြီးတရားသူကြီးကပြစ်မှုပြစ်မှတ်ချနိုင်တယ်။ပြစ်ဒဏ်ထဲမှာစာဖတ်ခြင်းကိုပြစ်ဒဏ်နဲ့အစာထိုးနိုင်တယ်ဆိုပြီးစာဖတ်ဒဏ်ကိုတရားဝင်ဥပဒေတရားအဖြစ်ပြဋ္ဌာန်းလိုက်ပါတယ်။ကြည့်လိုက်ကအမျိုးသမီးလွန်ခဲ့တဲ့16နှစ်ခန့်ကျွန်မလဲတန်းတက်နေတဲ့အချိန်တုန်းကပေါ့ဒီနေ့တော့စာကြည့်တိုင်းမှာကျွန်မစာအုပ်တအုပ်တွေးလိုက်မိတယ်စာအုပ်များတစ်ဖုံကအယမ်းလှတဲ့မြင်းလဲပုံလေးမြင်းလဲပြီးကရွှေရောင်လက်လက်ထနေခဲ့လို့အဲ့ဒီစာအုပ်ကိုကျွန်မငှားလာခဲ့တယ်အိမ်ရောက်တော့မမေကစာအုပ်ကိုကြည့်ပြီးဒါဟာစိတ်ဆန္ဒကိုနှိုးကြစေတဲ့စာအုပ်တအုပ်ကျွန်မဖတ်ဖို့မသင့်တော်ဘူးဆိုပြီးကျွန်မကိုစာကြည့်လိုက်စီအတင်းဆွဲခေါ်လာခဲ့ပါတယ်ပြီးတော့စာကြည့်တဲ့ဝန်ထမ်းကိုကျွန်မအသက်အရွယ်နဲ့တင့်တော်မဲ့စာအုပ်တအုပ်လဲပေးဖို့ပြောလိုက်တယ်။သူတို့ပေးမှရက်ပြီးကျွန်မအနေချက်နေခဲ့ပါတယ်။စာကြည့်တဲ့ဝန်ထမ်းကလူလက်ပိုင်းအမျိုးသမီးတဦးပါ။ပိုင်ပိုင်ရှိရှိဆင်ပင်တူတူနဲ့ဆွေတားအင်းကြီးဝတ်ထားပါတယ်။ကျွန်မကသူခေါင်းငုံကြည့်ပြီးရေးပြတယ်။အဲဒီနောက်ကောင်တာနောက်ကနေထွက်လာပြီးသူ့နောက်ကျွန်မကိုလိုက်ခတ်ဖို့ညှိနှိုင်းပြပါတယ်။လေလံထုံထိုင်းတဲ့ကွန်ပျူတာတွေကိုကျမတို့ကွတ်ပတ်ပြီးစကြံလန်းတလျှောက်ဖြတ်လျှောက်လာခဲ့ပါတယ်။အရွယ်ရောက်သူတွေဖတ်တဲ့စာအုပ်စင်နာကျမတို့ရောက်လာခဲ့တယ်။ဒီစာအုပ်ဆိုရင်ဘယ်လိုနေမလဲ။စာအုပ်နာမည်က I Capture the Castle တဲ့။စာရေးဆရာမဒိုဒန်စမစ်ရေးတာ101 Dematian ခွေးနဲ့ကြားတရားတကောင်ဆိုတဲ့စာအုပ်ကိုလည်းရေးခဲ့တယ်။သူကအင်္ဂလန်လေတန်ပါတဲ့စကားတန်နဲ့ကျမကိုပြောတယ်။ကျမကိုကျမအရွယ်ရောက်နေပြီလို့ကျမထင်တယ်။လိန်ညာညာစင်ရေးထားတဲ့အဲ့ဒီခွေးဆက်လန်းကိုမကြိတ်လို့ကျမအတန်တိုက်နေလိုက်တယ်။ဒီစာအုပ်ကခွေးနဲ့ကြားတရားတကောင်စာအုပ်နဲ့လုံးဝမတူဘူး။မျိုးလင်းချက်မဲ့တဲ့ကျမပုံစံကိုတွေးသွားလို့သူကစကားဆက်ပြောပြန်တယ်။သူကကျွန်မလေးစားပေးမယ်ကျွန်မတွေ့ဝေနေပြန်တယ် I captured the caster ကျွန်မရဲ့လက်ဝက်ရေတိုင်းဆိုတဲ့နာမည်ကဖတ်ရတာတမျိုးပဲကလေးတွေကိုချော့တိုက်တဲ့ဒဏ္ဍာရီစာအုပ်လို့ပါလို့နောက်ဆုံးတော့လေဒီစာအုပ်ကိုကျွန်မမချေမနှံ့နဲ့အိမ်ငှားပြန်ခဲ့တယ်အိမ်ရောက်တဲ့နဲ့ပြင်းပေါက်နာကခုံမထိုင်းမြင်စာအုပ်ကိုကျွန်မလှန်လို့ဖတ်ကြည့်လိုက်တယ်စာအုပ်ပါအကြောင်းအရာကအသက်18နှစ်အရွယ်ကောင်မလေးတယောက်ရဲ့အတွေ့အကြုံတွေခန်းစားရေးဖွဲ့ထားတယ်။ဇလန်ကကျမတို့တခဏအချင်းမှာပဲကျမကိုတခဏအချင်းမှာပဲဆွဲဆောင်သွားခဲ့ပါတယ်။စာဖတ်နေရင်ကျမစိတ်ထဲမှာလဲငါလဲစာရေးဆရာတအူးလုပ်မယ်လို့ဆုံးဖြတ်ချက်တစ်ခုတိုးတိုးလေး
ตรุดได้ชาแค่มีเดแซนเจนเรียกว่าเดไอเยอเพริโกจะมาใจเดกับยายีเพื่อยาลาโกเลยจะมาเนตเดยีดามาก้าวหน้าไปชิดาบอลีอันนี้สาวฮะจะมาอปอจิมาเรตแต่ยังไม่ชิเคเรสุราสาจิไรก็มีตัวมีโกจะมามาเปลี่ยนแปลงแค่บ่าวอันนี้น้องมาโรจะมาตะโกเรตเอาตะโกเปลี่ยนพี่จิเลเอียเรสันชองเบกตะเป็นจีตะเป็นบ่มาสาเยเสียลงเลยสุเรจะมาเยอิงมาโกทวินทุกเคเรอะคูเฉยมาจะมาเยอิงมาโกอะคาวเทพอไนเคบ่าบีสาวตัวโตเมียจะมาทวินไนเคบ่าบีจม้าเงงเงก้าอันนี้ตัวแค่เด็กสาจีไรมาจม้าเยสาอุดรเส้นเตียนไรเขบาบีจม้าเยสาอุดรโอกาไอรีสาจีไรมาดันนี่แปลงอังหายาซองสาพัดสาพัดตัวอาจารย์ซองสาอุดรเทมาถ้าเอาอปาวินพี่เขบาเลยเรื่องแค่เด็กนับแปลงแข่งก้ามีการเหนือนายจาระก้ามาวมีว่าก็จม้าเปลี่ยนแค่เด็กยามาเวอมีแห่งนี้เด็กไม่มีก็ตัวจีดาบอกเราไปยิ่งใส่เดือดใส่มานี่เลยจ้าอตุสาพบไม่มีในใจดาบาร์เลยจะมาเหตุมิเงะก็เลยจะมาขอลาเคเลยขาดให้ส่วนตมิเงะก็ขอวีจะมาการมาเมามาบุตมิกะไอ้มาเปลี่ยวมาเช่นตุ๊กโก้สักการเปลี่ยวช่อเนียลบ้าอยากก็จะมาเย้าลาเคบาร์เลยเราไปยิ่งใส่มาไทยมีกาแฟเต่าเย็นจะมาอแพนพี่อแพนพี่นี่เคเลยยูเดียจะมาเกาหม้ออจิมาซาจิเรกะมิวตมิโก้จะมาดูไลมีบาร์เลยเสชางเนกาละอัตวีมาตูมยะทองอายะจองลีรีปอลาเคบาเรแลช่อยามาแลตองนีละเคเรถ้าเป็นแม่ตู้เยเจตยีชีบียีมวยเนอภูอมุกะนโกอไดมาเวสังแดตูเวลาบีสเปกกงตะคงมาไถ่ชะไลบาเรโอเมนตวาเรตูโกชีบีจมะยินแทซ้นเนลามีเดตอกเลซะขวัดโกจมะอเมียนชะบีไถ่ยามาถ่าไลเดพี่รอตู้สีโกอเมียนช่อตวาไลบาเรเป็นมาเร่เป็นมาเน่ดันแอนเอาวันตามูจังจะมาเมียนาทูปูนีบาเร่แอนดี้ซาจิได้มาแล้วเราแค่ไหนมาเอาล่ะแอนแคปเจอร์แต่คาสเตสุเรซาเอาจะมากับแอนดี้ง่ายดีเลยลิจะมาอคุซาเยเซียมาพี่นีบีแอนดี้แอนดี้แม้จะบีแค่เร่เอริซาเอากะจะมากับอคุที่อันนี้อคุที่จะมาอันนี้แต่สงสารเอาบาลุตุกุจะมาออกเปล่าเลยเดนเอริเอมิโอตมิกะขนาดเราตรีวีตัวเร่พี่มาจม้าก็จีบีจีจีนานาเย็บยาเลยเย็บยาบีดันเนตุฮาก้องตะแพ้เลยตัวบีตะชาตะเนียก็ตูงูตูชูเงี้ยจีนี่ไล่เดจม้าก็สกัดข้อมาตูเปลี่ยนไม่เบาบ่าวตูจีอะไรแต่เอี่ยจีเห็นตัวลูกแม่ยังก้องบ่มยาเราบ่าวจม้าบาดเบาไล่แมงก็เลยตูตะบ้องป้องมาไม่ห่อบ่าวจม้าเนี่ยมาที่ไทยมาตาเนี่ยนักก็ชิดแลนโซไล่มีเลยตูเนี่ยแค่เซนเซนตูเนี่ยตูแทะอัตแทะอยู่เงเรมิวตมิตัวตูสีชาวลาเคบาร์เลยตูยามาพี่ไล่เมลจะมาขามาไล่เดเอริมิวตมิเงกะตูละมังโกด้วยบีพี่พี่ชินทักขวัตเคบาร์เลยตูทักขวัตวาลาโกจะมาเงี้ยจีนิมีเดตูชิลแฮนุยฮะโฮดะเชิงดงงาเบโฮดะเชิงดงงาโลเบแตงมวยในดงมาเบตูนอกจออายโกจีบีจะมาโรฮะจะมาโรตะตันมาก้าวมวยเมียเมียเดอลุดีบะลาวเปลุเคบีลูเบเนียวเยบัวโกเปียงเล่เคบีสุดาโกจมารุโกเรนตรีมาทามีดาเบชิเมลุจมาตรีเนเคมีเดดีสาจิเรมิวตมีลุบอซาเอาลิตเอาโกเบจมาโกตูไม่สบิลิดาบะดาฮาจมาบัวตะตะตาอตวะอี้ปะซองอตรีจองตะคูพิเคบาเรร็อกกีตาเยสวะอะเนเซเนไดญี่ปุ่นနိုင်ငံမှာကျင်းပတဲ့ဖူဂျီရော့ဂီတပွဲတော်ဖူဂျီရော့ဖက်စတီဗယ်ဟာအာရှမှာအကြီးဆုံးဂီတပွဲတော်ဖြစ်တဲ့တောင်းရကြကျင်းပတဲ့ပွဲဖြစ်တဲ့ကမ္ဘာတဝန်းအနေနဲ့အရရက်ကလူပေါင်းတသန်းကျော်တော့ဟာအဲ့ဒီပွဲတော်မှာဂီတရဲ့ဆွဲငင်ခြင်းကိုလာရောက်ခံယူခဲ့ကြတယ်ကမ္ဘာရရက်ကအဆိုတော်200ကျော်ကို200ကျော်တို့ရဲ့တိဂီတတန်စင်လိုက်တိကိတတန်စင်နောက်လိုက်ပြီးလူငယ်လူရွယ်တွေဟာကိုကိုလှုပ်ရမ်းကြအော်ဟစ်လိုက်ဆိုကြနဲ့ကောင်းကင်ကြီးပြိုပြစ်မတတ်ဂီတနဲ့အမြင့်ဆုံးအရှိန်အထည်လိုက်ပါစီမျောကြတယ်ဒီပွဲတော်မှာလူငယ်တွေကိုအံ့ဩတုန်လှုပ်စေတာကများပြားလာတဲ့လူအရေးအတွက်ကြောင့်မဟုတ်သလိုအကောင်းဆုံးတိကိတတွေကြောင့်လည်းမဟုတ်ပါဘူးပွဲမှာရှိတဲ့ပရိသတ်တွေကြောင့်ဖြစ်ပါတယ်ပရိသတ်တသိန်းကျော်ဟာစင်နာရီလောက်
ฉันไอ้จอนอกไปจีเขจาบิเมะมวยาบีจะช่วยเนเนสูบิเมะไอ้รีบไปเขมะไม่เดี๋ยวจะมันนี่เขบาบุสิไล่เต้าตุรีกะสิไล่ปากควายตะคุกโกเลยท่าจาบาร์เลยดูเรื่องเย่เบบัลเลมาไม่ไอ้ตะลงกูจีเก่งท่าจาบาร์เลยเดี๋ยวจะเช่นเนเนฉันไอ้จอนอกไล่กะไล่ขมีไปดีไปติงเชิงมะอารมณ์โมบันนั่นในจับีสุเปเมะเฉิงเบบีตุรุอเมย์เล่จีนจาบาร์เลยพี่เฉิงเบแดนซีบีอเมย์พิจาร์เลยเฮตันบุโกตัดสีควีบีตเนียพิเดอพงโกตเนียพิเดสักุโกตเนียพันเปลินดุโกตเนียจีควีพิจาร์เลยนอกจากมาเอริบเวกเอริบเวกิงกันนกูอัดเองแต่ชินีพี่เนตุรุเยสีเซนจันฮาบงกันแต่จันฮังเงาลายเอาตุรุโกแอนออตตงลงสีเขบาร์เลยအဲ့ဒီပွဲကိုတော့ရောက်ခဲ့ဖူးတဲ့တရုတ်အစိုးရတဦးကကြောက်ဖို့တောင်ကောင်းတယ်လို့အံ့အားသင့်ပြောခဲ့ပါတယ်။လူတန်းပေါင်းများစွာရဲ့စီကံရှိခြင်းကိုစီကံနဲ့ကိုနေထိုင်ခြင်းကအဲ့ဒီဂီတပွဲတော်မှာရော့အဖြစ်ဆုံးလို့သူကပြောခဲ့ပါတယ်။ရော့ဆိုတာရေတန့်ဘူးနဲ့ပြပောက်ရဲခွဲပြီးအင်းအားကိုပြတာမဟုတ်ပါဘူး။ငယ်ရွယ်နှုတ်ပြိုစိတ်ကိုသင်နှိုးစွာညှင့်တင်နိုင်မယ်မဲ့အတိမဲ့လို့မရပါဘူး။ဂီတကလူကိုပေါ်ပါဖြည့်လျှော့စေပါတယ်ပောက်ကွဲကျူးလွန်စေတာမဟုတ်ပါဘူးဒါကမှ rock guitar ပွဲရဲ့စွမ်းအားဖြစ်ပါတယ်စိတ်ကူးအိမ်မက်စစ်စစ်ကကကဘရာဇီးနိုင်ငံရိုစီဟာဆိုတဲ့စင်ရတာနယ်မြေမှာနေထိုင်တဲ့73နှစ်အရွယ်ကောင်းလေးတစ်ယောက်ဖြစ်တယ်ငယ်ရွယ်စဉ်ကလေးကသူ့ရဲ့စိတ်ကူးအိမ်မက်ကလူစိုးကိုင်းအဖွဲဝင်တစ်ယောက်ဖြစ်ဖို့တင်နဲ့ကိုလွယ်ပြီးတက်ခိတ်တက်ဖြတ်ဖို့ဖြစ်တယ်။ကကရဲ့မိဘတွေကတခြားသူတွေစီမှာအလုပ်လုပ်ပြီးအသက်မဝင်ကြောင်းသူမို့ကကရဲ့စိတ်ကူးအိမ်မက်ကိုမထူးဆန်းမအံ့ဩခဲ့ပါဘူး။ကကသာလူစိုးကိုင်းအဖွဲ့ဝင်တယောက်ဖြစ်ခဲ့ရင်သူတို့ရဲ့စားဝတ်နေရေးအဆင်ပြေလိုက်မယ်လို့သူတို့ကတွေးထင်ခဲ့ကြတယ်။သူတို့ရဲ့စိတ်ကူးအိမ်မက်တွေကဒီလိုပဲရိုးရှင်းကြံတန်းအယိမ်းဆန်ခဲ့ပါတယ်။2010ပြည့်နှစ်ဒီဇင်ဘာလမှာတရုတ်နိုင်ငံက SGCC State Gate Corporation of China ဆိုတဲ့လက်စစ်တပ်စံအားပေး company တစ်ခုဘရာဇီးကိုရောက်လာခဲ့ပါတယ်။ဒီ company ကဘရာဇီးမြောက်ပိုင်းဒေသမှာဗိုလ်အားဖြင့်လက်စစ်တပ်အားဖြန့်ဖြူးရေးဘရာဇီးစီးပွားရေးဖွံ့ဖြိုးတိုးတက်ရေးအတွက်ကြီးမားတဲ့ပြောင်းလဲမှုကိုတည်ဆောင်လာခဲ့ပါတယ်။ company ဝန်ထမ်းတွေဟာလုံဆောင်လုပ်ငန်းစောင့်လုပ်နေစဉ်အတွင်းအဲ့ဒီဒေတာကစင်ရတာကလေးငယ်တွေဟာတနေ့လုံးလမ်းပေါ်မှာပဲရှောက်သွားနေတာရံဖြစ်နေတာလူစိုးကိန်းတွေကိုပဲအားကြတာငွေရစီဝါရောင်းဝယ်တာအဆရှိတဲ့အရာတွေနဲ့အချိန်ကုန်နေတာကိုသွားတွေ့ခဲ့မိတယ်ကလေးငယ်တွေရဲ့အပြစ်ကင်းတဲ့မျက်နှာကိုကြည့်ပြီးဝန်ထမ်းတွေရင်နာခဲ့ကြရတယ်လမ်းပေါ်မှာပဲအချိန်ဖြုန်းနေတဲ့အဲ့ဒီကလေးငယ်တွေအတွက်ဘာများလုပ်ပေးနိုင်မလဲလို့သူတို့စဉ်းစားကြတယ်ကလေးငယ်တွေရဲ့အနာဂတ်အားရလှပဖို့သူတို့မြင်ချင်းခဲ့ကြတယ်သူတို့နဲ့ရိုစီဟာစင်ရတရက်ွက်မှာဂီတကြောင့်တကြောင့်သူတို့ဆောက်လုပ်လိုက်ကြတယ်ခလီငယ်တွေကိုဂီတအမျိုးမျိုးအခမဲ့သင်ကြားပေးခဲ့ကြတယ်ခလီငယ်တွေတစ်ခုခုတက်မြောက်ပြီးနောက်တစ်ချိန်မှာလူအဖွဲ့အစည်းအတွက်အသုံးဝင်မဲ့ပုံကိုယ်တွေဖြစ်စေချင်ခဲ့ကြတယ်ဂီတကြောင့်မှအခမဲ့သင်ခွင့်ရှိတယ်ဆိုတာကိုသိရတော့ခလီငယ်တွေပျော်ရွှင်ကြတယ်ဂီတကိုသင်ယူဖို့သူတို့အပြည့်အလွာစည်ရင်လာသွင်းကြတယ်။ရက်တိုအတွင်းမှာကလေးငယ်ပေါင်း300ကျော်ကျောင်းလာအပ်ခဲ့ကြတယ်။အဲ့ဒီကလေးငယ်တွေဟာအသက်9နှစ်မှ73နှစ်အရွယ်တွေဖြစ်ခဲ့ကြတယ်။ဒီနေ့မှာကကတယောက်ကျောင်းရှိကိုရောက်လာခဲ့တယ်။ဇာတင်ခန်းထဲကပြန်လွှင့်လာတဲ့ဂီတတန်ကိုသူနာတယ်။တွဝင်ခဲလို့ပြင်းပေါက်ကနေအထဲကိုသူတအံ့တော်အောင်ကြည့်လိုက်မိတယ်။သူတွေ့လိုက်တာကသူ့အရွယ်ကလေးငယ်တွေဟာတယောဆွဲနေကြတယ်။ချူများတဲ့တယောတန်ကအဲ့ဒီတယောကျိုးကနေထွက်ပေါ်လာတာကိုသူအံ့ဩမြင့်တဲ့တွေ့လိုက်ရပါတယ်။ပဝန်းကျင်ကိုဂယုမဆိုင်မိလောက်အောင်တယောတန်ထဲသူနှမျောသွားခဲ့တယ်။အဲ့ဒီအချိန်မှာရုတ်တရက်အခန်းတကာပွင့်သွားတယ်။တကားထဲကနေပြုံးရွှင်တဲ့မျက်နှာထားနဲ့လူတူထွက်လာပါတယ်။ပြီးတော့ရင်းနှီးဖော်ရွှေတဲ့အတန်နဲ့ကောင်းကလေးအထဲကိုဝင်ခဲ့လေလို့ဆိုတယ်။ကကကရှက်ကိုရှက်ခန့်နဲ့ကြောင်းခဲထဲဝင်လိုက်ပါတယ်ကလေးတွေနားအထိသူလျှောက်သွားပြီးဟိုဒူရီယာကိုကင်ကြည့်လိုက်ဒီဒူရီယာကိုကင်ကြည့်လိုက်နဲ့ရင်ထဲမှာပျော်ရွှင်ကြည့်နူးနေခဲ့တယ်ဒ
ทหารพระมาอุจอาจัยเขตดุริยาโกตุเตปุระเวพิเดทีดุริยาริฮาตุมีเวนเทมาลาปาเรยองทรงดีผู้เป็นนิตโลบาเบเดียวทุระติงเชนสราลดเสียกาตุโกชโชตตาเนมีบาเรกะกะမြဝန်းနေတဲ့ကဝန်တာပြောရှင်နဲ့အရေးအယောင်တွေထွက်ပေါ်လာပါတယ်။ပြီးမှမိမ့်မိုင်သွားပြီးတင်းချင်ပါတယ်။ဒါပေမဲ့ကျွန်တော်တို့အိမ်မှာပတ်စံမရှိဘူးလို့ဆိုပါတယ်။ဆရာကကကန်ရဲ့ခေါင်းကိုကိုင်ပြီးညင်သာစွာနဲ့ဒီမှာပတ်စံပေးကြမလို့ဘူးသား။တားတင်းချင်နေဆိုရင်တားတက်အောင်တင်းနိုင်ပါတယ်လို့ပြောလိုက်တယ်။ပြီးတော့ကကန်ရဲ့လက်ကိုကိုင်မြောက်ပြီးတဆက်တယ်။ဒီလက်ကလေးကတရောထိုးတဲ့လက်ကလေးပါလားလို့ပြောလိုက်တယ်။ကကဟာကိုလက်အစုံကိုကိုတိုင်ကင်ကြည့်ပြီးငါလက်ကလေးတွေဟာတကယ်ပဲတရောထိုးနိုင်မလားလို့အထက်ထက်အခါခါကိုကုတ်ကိုမေးလိုက်မိပါတော့တယ်။ကကဟာလှုပ်ရှားပျော်ရွှင်တဲ့စိတ်နဲ့တရုတ်ကုမ္ပဏီကဖွင့်လှစ်ထားတဲ့အဲ့ဒီကြောင်မှလာရောက်သင်ယူခဲ့ပါတယ်။သူ့မှာဂီတပါရမီပါလို့ပဲလားတရောထိုးတာကိုသူအလွယ်တကူသင်ယူနိုင်ခဲ့ပါတယ်။သူတရောတန်ကငှက်ကလေးတွေတေးကျူးတေးတီကျူးနေတယ်လို့ပဲနဝင်ချိုလာပါတယ်။အိမ်ပြန်ရောက်တိုင်းကကဟာအိမ်မှာလဲတရောထိုးခြင်းနေခဲ့တယ်။ပြင်းပေါက်ရှိရပြီးတရောထိုးခြင်းနေတဲ့သူ့တရောတန်ဟာအတောင်ပံပေါက်လာသလိုပဲလေထုထဲတိုးဝင်ပြီးဆင်းရဲသားရက်ွက်ကြာဟိုဒီပြန်ဝဲပြင်းလွင်သွားခဲ့ပါတယ်။လူကြီးလူငယ်တော်တော်များများကပြင်းပေါက်ပေါင်မီးပြီးလှပတဲ့သူ့တရောတန်ထဲပျော်ဝင်နေမျောနေခဲ့ကြတယ်။သူတို့ရဲ့ပဝင်ခြင်းသူတို့ရဲ့မျိုးဝင်မှာကျင်းနူတဲ့အရေးအယောင်တွေလင်းလက်နေခဲ့ပါတယ်။မင်းတို့ကြည့်လိုက်ရင်ကကကိုအတွေ့ယူကြတော့ဒါမှအကျိုးရှိတာလို့သူတချို့မိဘတွေကဆိုကြတယ်။ကကရဲ့မိဘတွေကကကတယောက်တယောက်တီးတင်တာကိုအရင်အားပေးကြတယ်။ကကရဲ့စိတ်ကူးအိမ်မက်တဲ့အတွက်သူတို့ဝန်တာပျော်ရှင်ကြတယ်။တယောက်ကိုသူတို့ကင်ကြည့်ပြီးဒါမှတကယ်စိတ်ကူးအိမ်မက်တဲ့သူလို့ပြောကြတယ်။ကကဟာသူကတအဖွဲနဲ့သူစီရင်သားနယ်မြေကထွက်ခွာလာနိုင်ခဲ့ပြီးဘရာဇီးနီးယားအနက်ဇက်ယုံကျောင်းရက်ွက်တွေထဲမှာဖြောဖြည့်ခွင့်ရခဲ့တယ်။သူတို့ရဲ့တာယာညိတ်ညောင်းတဲ့တရောတန်ကလူအများရဲ့အကျိုးဆုံးအားပေးခြင်းကိုခံခဲ့ရတယ်။အားပေးတဲ့လက်ခုပ်တန်တွေကြောင့်ခကားရင်ထဲဂုံယူခြင်းဝန်တာပျော်ရှင်ခြင်းတွေပြည့်နေနေခဲ့ပါတယ်။ချူသားတဲ့တရောတန်တွေကစီရင်သားနယ်မြေမှာလူလာခောက်ပြန်လွင်နေခဲ့ပါတယ်ချုံများတဲ့ဝိရီလုံးလူနှလုံးသားကိုဆူဆွဲ့အေးမြစီပြီးအဆုံးမရှိတဲ့ချစ်ချင်းမြတ်တာကျေးဇူးတရားတွေကိုတတင်းတွင်စီစဉ်စေခဲ့ပါတယ်အခုကကမှာဘဝအတွက်ရွေးချယ်စရာတွေအများကြီးရှိနေခဲ့ပါပြီသူ့လိုစည်ရသားနယ်မြေကြီးမှာကြီးပင်းလာခဲ့မဲ့ကလေးငယ်တွေရဲ့ဘဝကိုသူတင်ဟောတတ်တဲ့အတူသူပြောင်းလဲခွင့်ရနေခဲ့ပါပြီကလေးကိုကြာရှုံးတဲ့အခွင့်အရေးပေးပါအင်္ဂလန်ကိုအလဲသွားတော့အမျိုးသားရဲ့မိတ်ဆွေတဦးအိမ်မှာကျမတို့တဲခိုဖြစ်ခဲ့ကြတယ်အမျိုးသားရဲ့မိတ်ဆွေကချာလီလို့ခေါ်ပါတယ်အရင်ကတရုတ်ကမ္ပဏီတစ်ခုမှာအမျိုးသားနဲ့အတူတာဝန်ထမ်းဆောင်ခဲ့မှုသူပါချာလီရောသူ့အမျိုးသမီးကက်သရင်မှာကျမတို့ကိုဖော်ဖော်ယူယူကြိုဆိုကြပါတယ်ချာလီတို့ဇနီးမောင်နှံမှာအသက်9နှစ်အရွယ်တားကလေးတစ်ယောက်ရှိတယ်ကောင်လေးကတကားလုံးရှူဝရောင်ဆန်ရွယ်ရှိပြီးတက်လက်ချက်ချပါတယ်။တရုတ်စကားကိုအနည်းအချင်းတက်ပါတယ်။ Charlie တို့အိမ်မှာကျမတို့တဲခဲ့တဲ့ရက်အတော်အတွင်းသူတို့ဇနီးမောင်နှံရဲ့ဒါအပေါ်ထားရှိတဲ့ချစ်ချင်းမြတ်တာတရားတစ်မျိုးကိုကျမတို့နည်းနည်းနဲ့တွေးတောဆင်ခြင်မှုတွေပြီးခဲ့ပါတယ်။အင်္ဂလိပ်လူမျိုးတွေရဲ့တာသမီးအပေါ်တန်တင်ဆုံးမမှုတွေကကျမတို့နဲ့မတူကြောင်းကို Charlie တို့အိမ်ရောက်သွားတဲ့ပထမနေ့မှာပဲကျမသတိထားမိခဲ့ပါတယ်။အဲ့ဒီနေ့ကညစာစားပြီးချိန်မှာကက်သရင်ကိုကျမအိမ်မှုကိစ္စကူလောက်ပါတယ်အဲ့ဒါကိုချာလီတို့ကဒီအလုပ်တွေကကျမလုပ်ရမလို့ဘူးလို့တားပါတယ်ဒါဟာအင်္ဂလိပ်လူမျိုးတွေကကျမတို့လိုပဲအနာတကြလို့ဖြစ်မယ်လို့ကျမထင်မိပါတယ်ဒါပေမဲ့ကျမအထင်ရောအမြင်မှာလဲသွားခဲ့ပါတယ်အဲ့ဒီအလုပ်ကသူတို့ရဲ့ဒါလုပ်ရမယ့်အလုပ်ဆိုတာကျမတအံ့တော့အောင်သိလိုက်ရပါတယ်သူဒီလောက်နေတာအဲ့ဒီအလုပ်တွေသူလုပ်နိုင်မှာမလားလို့ကျမထူးဆန်းစွာမေးတော့ကက်သရင်ကရေးပြီးမအံ့ဩပါနဲ့တားလေးနှစ်နှစ်အရွယ်လောက်တည်းကပကံဆင်းနေခဲ့ပါပြီဒီအလုပ်ကိုသူက
ดีเอลกะตัวแต่พ่อแม่ไม่พิจารณาเลยบ้าหลอกสบายเลยพี่ยายนั่นนี่ไอ้เอกลีกะทารีโกล้มในเนื้อหลอกจะมาเลือกคะแนนเปล่าเลยมีเดพ่อพี่ล้มล้มในยามาเลยหลอกแต่แต่ตอพี่นี่เดปงโกแกตัวเองอะทุ่งแจ้งตัวหลงเปลี่ยนจีนยิ้มเปล่าบ้าเลยนับพี่มาแย่นี่เดชาลีกะจะมากดเชื่อมจ้าบ้าเลยเรื่องแค่เรนนี่เดมาตาประแกมันเสียในตีนาโกตูตีไปแม่ตาก็ดูสั้นแต่ขวัญปีไหลไปเลยไอ้ที่ร้องอาตาหาประกันซีเย่ตะโกลงช่วยๆส่งนี่เลยไอ้พี่ประกันนี่บ้าจ้ากวยเขยไปเลยซึ่งเปลี่ยนเลยเปลี่ยนเนี่ยตาก็งูรอชาลีก็ตาก็โกเรนยีโชบีบีเอาไว้อาสาเรเล่ไปเลยพี่ดอกประกันก็เบลูซียามะเอาไว้อาสาเนี่ยเบลูช่าอ๋องต้องยามะสุดาก็ชาลีโกเรนลบยากเขยไปเลยทีหลังเนี่ยตาประกันซีได้ตัวเขยไปเลยชาลีเอ็ดดุยก็เชื่อเชื่อเลยบ้าก็เลยก็จ้าชงเนี่ยขึ้นยีบยามีจ้าชงมุเนี่ยยินสัญญาใจเอาเงินมุยาเรอที่อามาริโกอาจารย์เจมพิวเปลี่ยนไปยามีถ้าหาได้จ้ามุก็ทิ้งชกพันศอกแต่ผู้คลีริโกเต็มจ้าไปด้านเนี่ยแต่เพียงเนี่ยหรือบอกว่าเนี่ยเส้นเนี่ยเส้นทางตะคุกบ้าเต็มจ้าไปนี่คือเต็มจ้าไปนี่ลาไปพิพาเลยคลีก็จ้าชงเนี่ยขึ้นยีบบ้าชาลีดุสนิมองในเย่คลีบอตื่นเต็มมุกะจมากโกตกลงสีเขยบาร์เร่อาชิงตัวเมียกะจมารุกะใส่ชีตีแขนลงใส่เนื้อเขยจาบาร์เร่คลีโกบีเราแม่อาสากูเร่งแม่ท่าเราเลยแม่หลุดด้วยเลยจาเร่แต่ที่ชีชีคลีโกเล่นเลือดปีสันตะขยี้ยามะพี่แอนเนี่ยไม่พี่อังคลีเงรีคลีดึงเฮซิงเรกะตีอยู่ยามะสุรากูมีบ้าตัวเมียเลี้ยลิชูเขยมีจาเร่คลีรีก็จมารู้เยอะเมื่อสิเอามาเมื่อสินิจารามเขาบาบูฮิวเนบุลองนะแค่จีเน่ยังไม่ดามโยกะนี่สิลูนิมุบัวมาเมื่อจงตุยาเรพีเอเนียริพิบาร์เรชาลีโดเองมาจมารู้นิลาเคเรแย่อดอนดีตุรุเยตาฮะปามโซโกเรงโลโกอาโกโกราโกเบตุยเขียเรนี่เดงตุโกเรงโนเซตโลบีเอียดาเรตุโกเรงนานโอเทเจ้าอู่จอเรอาล้อมเปลี่ยนเสบียงตุโกเรนจ้องกามาไดมาจ้องกาอลาโกตั้วส่องเนดาเรมกะเอกมาเยไปเป็ดดามีตีจุนาริโกตุโกเรนเปลี่ยนไหนเคบาเรกาเปลี่ยนนาโกตองตุอแช่และจะจะเปล่าไหนเคบาเรชาลีรุเยตาเนในชินจีหิจมาตาเยบวะเนไถมุซวยีกาอบัพพะมาอะยังกวยปะชานาราโกตุ่ยไลมีเดคาไรอะฉัยเนมาตากะสันตะลุจิฉินะซูยิงตองตะจามีบะริมะโลเปจมารุกะตูมะลุ่นไนมาโกซูยิงมีเกะซูยิงมีดะเคจาเดคลีโกจาชงเนอขွင့်อีเมเปยิงจีเปียนโพโกตูบะโลตินยูไนมาเลอังกฤษงะไม่สวยตะอูซีกะมิตาซุซีกะเนคลีตันตินซอมมานีโกจมะตินยูไนเคยอมกะอะเยนงงะตากะจมะตันตินซอมมาเคดาริโกเลตวยตอซินจินเซียชิลาเคบาเดจมารุกะไอ้มุกไอ้ซาลงยาละมอไลดาโลอเมียนีตั้วเข้าจาบาเดดากะคลิ้งเหงริซันแตอุ๊ซ่องจินเนอขွင့်อีตลอดเมียๆโกจมารุต้าเมไปเป็นเข้าจาโลบาเบล่ะกาซีเนเรแดชลูမျိုးเนเธอร์แลนด์ก็ยောက်ตาเนเอลันญวนก็จมารุก็ပြောပါတယ်ဒက်ရှ်လူမျိုးတွေကအရန်ကက်စီနေတယ်တဲ့ဆက်ဆက်ချင်းမှာဒါကိုจมารุမယုံပါဘူးเนเธอร์แลนด์ကကမ္ဘာပေါ်မှာအချမ်းသာဆုံးနိုင်ငံတွေထဲကတနင်္ဂနွေဖြစ်လို့ပါပဲဒီလိုချမ်းသာတဲ့နိုင်ငံကလူတွေဘယ်လိုလုပ်ကက်စီနေမှာလဲပေါ့နောက်ပိုင်းจมารุတစ်ဖြည်းဖြည်းလက်တွေ့သိမြင်လာမှဒက်ရှ်လူမျိုးတွေဟာတကယ်ကက်စီနေတယ်ဆိုတာကိုจมารุသိလာခဲ့တယ်လေဤဆက်300မှာကိုသူတို့နှမျောကြတယ်။ဒီနေ့မှာနေသာလန်ကသရုံးလို့ခေါ်တဲ့မျိုးလေးတစ်မျိုးကိုကျမတို့ရောက်သွားခဲ့ကြတယ်။အဲ့ဒီနေ့ရဲ့နေအပူချိန်က36 to 37 degree Celsius လောက်ရှိတယ်။ကျမတို့တသိပူလွန်းလို့ကြောပြင်တစ်ခုလုံးချွေးတွေရွှဲနေနေခဲ့ပါတယ်။အဲ့ဒီအချိန်မှာလမ်းဘေးကကော်ဖီစိန်တစ်စိန်တွေ့လို့စိန်ထဲကိုကျမတို့ဝင်သွားကြပါတယ်။စိန်ထဲမှာပူလောင်အိတ်ဆက်နေပါတယ်။လေဤပက်ဆက်မရှိပါဘူး။အလန်းညာကဒီဒေသမှာပဲလေဤပက်ဆက်မရှိတာမဟုတ်ဘူး။နေသာလန်ကမြို့တော်များမှာလည်းလေဤဆက်မရှိတဲ့အိမ်တွေစိန်တွေများတယ်လို့ပြောတယ်။ကျမတို့တဲမဲ့တဲခုခံမှာလည်းမရှိပါဘူးတဲ့။ညအချိန်တဲခုခံမှာကျမတို့တဲတော့တကယ်ပဲလေဤဆက်မရှိခဲ့ပါဘူး။
มันได้ยาวต่อเอเลนอย่างกูลีอีเซนชีเน่ได้ขอแค่มาเดบยาสีหลุดจมาดาวโซเคมีจ้าเลยเอเลนอย่างอ่ะจมาดูกูจีบีกบ้าจีพี่นี่บีสุดามันที่จับบุลากบ้าพี่อ่างหลุดตาจมาดูหลุดตาเลยบ้าเนตาแลนเนตาแลนนี่ก็ลีอีเป้เซนไม่เปลี่ยนเนี่ยแปลงการดาวมาต้องจ้าบ้าบุต้องแค่ยังเลยแต่แค่หลุดเอมาต้องจ้าเลยอาการได้มาลุ้มชีดานะอาการได้มาลุ้มชีดานะปังกาโกไปบาร์เลยมีตาข้าปีสามรูเลยได้กูเข้ามาได้ยังเลยอาการมาลุ้มชีไปบาร์เลยลุบโยบาร์เลยนี่ก้าวไปยามานมิโอเลยในทางแรงอ่ะอุยอปันงานหนุ่ยเดียมาสบีมีอาสงงานพีเดย์ต่อยามาเป็นพีพีมิโอยามาเป็นพีพีมิโอยามาเป็นพีพีสบีสีเดตูมีอาอับยาโกตุ่มยังไงมาเลยเอเลนยังอ่ะในตาแลนอสุยาหาสบีซีโบโกอาปีเดลุสุบาเรสบีซีบีอลูกตาตุไรหาสุจิงเวชิมินชินขันยาตโลตุรุเยอลูกกะวิงเวควันเลชอบบอชอบบอชินขันยาบาเรแต่แกเป็นในตาแลนเยแลนจีแลนตัวเรมาสบีซีตุรุเนปีนิเคบาเรต้องยีบุยนุยต้องยามาโกนมิโอเรเอเลนยังอ่ะจมารุโกยีบุยนุยเนยีชูราโกในแต่ตุริกะในตาแลนยาวยินทรีทาบาเนตาแลงะเยบูเชงโกอเมเร45ดีกรีเซลเซียสอภิตะตะมัดแท้ตะมัดทาบาเรดาหาตะบวะไทไตนาโลเนตาแลงอโซยากะโซบาเรโลเปียวบาเรนัมเบอร์4ปะกันรี300มานะเหมียวเรโกเรนยูซาโกเรนยูสเนซาตอกไซเนมาจมารุตริทามีดากะแดชลูမျိုးတွေဟာ3မိသားပကံတွေနဲ့ပဲထက်ထက်3နာကိုတွေ့ခရပါတယ်เนเธอร์แลนด์อโซยากะปิตูอะมยาโกทะเม็งตะกาซายิปะกันตะแช่เปอะต้องปิ่มเมซอเดลุช่ามุเนอาเปทอกกันเกเรปะกันซียิตันชินยีตองตันชินยีอะต้องปิ่มซียิรีฮายีทุเนเลทุโกญัญญันเนจีมาเดญัญญันมุผิดปอซิบาเรเนเธอร์แลนด์มาซึนปิยีรีโกซันปิยีซีแมนปิ่มลุยีเซตรีเนลุซองมีตะพันเปลี่ยนแลตองซวยจาบาเรอะเกยซันปิပြည်ရေးထဲမှာတန်ရှင်ရေးအသုံးပြုစည်းရည်တွေပါပါဝင်နေခဲ့မယ်ဆိုရင်ပိုခက်ခဲရှုပ်တွေးတဲ့စီမံဆောင်ရွက်မှုတွေလုပ်ပြီးမှအဲ့ဒီရေကိုတဖန်ပြန်လဲအသုံးစွဲရတာဖြစ်တယ်။ငွေကြေးအချိန်လောက်အားတွေပုံကုန်ကြတာကြောင့်လူတွေကိုပကံရှော့တော့ဖို့အစိုးရကလှုံ့ဆော်ခဲ့တာဖြစ်ပါတယ်။အလွဲ့ညံရှင်းပြတာတွေကိုနားထောင်ပြီးကျမတို့အသည့်တရားရခဲ့တယ်ကဘာကြီးကိုကဘာကြီးကကျမတို့လူသားတွေရဲ့ပုံအိမ်ဖြစ်ပါတယ်လူတယောက်တည်းဒါမှမဟုတ်နိုင်ငံတစ်နိုင်ငံတည်းနဲ့ဒီကဘာကြီးကိုမျက်နှာတန်ဖိုးထားဖို့ဆိုတာမဖြစ်နိုင်ပါဘူးလူသားအလုံးချင်းမျက်နှာကွယ်မှသာတန်ရှင်းကျမ်းမာတဲ့ပဝန်းကျင်တစ်ခုကိုကျမတို့ရမှာဖြစ်ပါတယ်ကက်စီနေတယ်ဆိုတဲ့ dash လူမျိုးတွေဟာတကယ်တော့စိတ်နှလုံးပြေဝသူတွေဖြစ်ပါတယ်တဘာဝပဝန်းကျင်ထိမ့်သိမ့်ရေဟာဒက်ရှလူမျိုးတွေရဲ့ဘဝမှာတစိုက်တည်းတာအဖြစ်ပါဝင်ပတ်သက်နေပြီဖြစ်ပါတယ်။ညဉ့်ညမ်းတဲ့ပဝန်းကျင်ဟာမကျန်းမာတဲ့လူနေမှုဘဝကိုဖြစ်စေုံမကဒါဟာကမ္ဘာအလယ်မှာတည်တည်နိုင်ကြတဲ့အရာတစ်ခုလည်းဖြစ်ပါတယ်။တဘာဝပဝန်းကျင်ထိမ့်သိမ့်တာကိုကြောင်ညာဆောင်ဖို့အပြောတွေနဲ့အပြောအနေနဲ့တည်မလုံလောက်ပဲလူတိုင်းလူတိုင်းလက်တွေ့ပါဝင်လှုပ်ဆောင်နိုင်ရမှာဖြစ်ပါတယ်။ကိုနဘေးကအရာသေးသေးလေးတွေကနေတဆင့်စတင်ဆောင်ရွက်ခဲ့တာဟာလေတဘာဝပဝင်ချင်းထိုင်တဲ့ရေကိုအားပေးကူညီရရောက်ပါတယ်အလုံးမဲ့ကျေးဇူးတင်ပါတယ်ရှင်ဆ ्याम မန်အနှိမ့်စနေရဲ့နေဂျာပန်လေးတပွင့်လို့ပြုံးမှာဆိုတဲ့စာအုပ်လေးရဲ့နောက်ဆုံးပိုင်းကိုဒီမှာပဲရနာခွင့်ပြုပါရှင်စာအုပ်ကိုအစအဆုံးထိနားထောင်ပြီးခဲ့ကြတဲ့တူတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်ကျမကတော့ထပ်ပါ